မကျောင်းသူလူငယ်များအသိပညာဗဟုသုတကျွဲပါပြီးဗတ်စုံဖွံ့ဖြိုးတိုးတက်စေရန်လူဆွမ်းအားရင်းမြင့်ဖွံ့ဖြိုးတိုးတက်စေရန်နဲ့ဆွေးနွေးပွဲများမှာပါဝင်ဆွေးနွေးတက်စေရန်ရည်ရွယ်ပြီးမကွေးတိုင်းဒေသကြီးတောင်တင်းကြီးမြို့နယ်ပြန်ကြိုင်းနယ်ပြည်သူ့ဆက်ဆံရေးဦးစီးဌာနနဲ့အခြေခံပညာဦးစီးဌာနတို့ပူးပေါင်းပြီးလူငယ်စကားဝိုင်းဆွေးနွေးပွဲကိုဩဂုတ်လ23ရက်နေ့ကအမှတ်၁အခြေခံပညာထပ်တန်းကြောင်းပေလေးပင်ခန့်မှန်း၌ကျင်းပခဲ့ပါတယ်။ခန္ဓာမှာမြို့နယ်စီမံအုပ်ချုပ်ရေးဖွဲ့ဥက္ကဋ္ဌကျော်စင်ဦးကအဖွဲ့အမှစကားပြောကြားခဲ့ပါတယ်။အဲ့ဒီနောက်လူငယ်စကားဝိုင်းကိုကျင်းပရာမြို့နယ်ပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနမှဦးစီးရရှိဒေါ်အေးမွမွမြင့်နဲ့မြို့နယ်ပညာရေးမှုရုံးမှဦးစီးရရှိဒေါ်မေတီတောင်းတို့ကဦးဆောင်ဆွေးနွေးသူအဖြစ်ဆောင်ရွက်ခဲ့ပြီးအမှတ်၁အခြေခံပညာထပ်တန်းကြောင်းဂရေတက်မှမမိုးဆန်နေရှင်းတန်းကလူငယ်နှင့်ပညာရေးခေါင်းစဉ်ဖြစ်၎င်းမောင်ဟင်းကကျော်ကလူငယ်နှင့်ရည်မှန်းချက်ခေါင်းစဉ်ဖြစ်၎င်းမတ်သက်စင်ကလူငယ်နှင့်အနာဂတ်ခေါင်းစဉ်ဖြစ်၎င်း။ဘဖြူဖြူသင်ကလူငယ်နှင့်ဇာလိုက်တာခေါင်းစဉ်ဖြစ်၎င်း။မငိမ့်စုဆန်နီကလူငယ်နှင့်ပေါင်းသင်းဆက်ဆံရေးခေါင်းစဉ်ဖြစ်၎င်း။မောင်အားကကျော်ကလူငယ်နှင့်မွေးရဆေးဝါးခေါင်းစဉ်ဖြစ်၎င်း။အသီးသီးဆွေးနွေးခဲ့ကြပြီးလူငယ်စကားဝိုင်းကိုတက်ရောက်လာသည့်ကျောင်းသားကျောင်းသူများကသိရှိလိုသည့်များမင်းများရာတာဝန်ရှိသူများကပြန်လည်ရှင်းလင်းပြကြခဲ့ပါသည်။လူငယ်စကားဝိုင်းကျင့်ပပေးရခြင်းနဲ့ပတ်သက်ပြီးကျောင်းသားကျောင်းသူများ၏စကားတံကိုလည်းအခုလိုကြားသိရမှာဖြစ်ပါတယ်။မင်္ဂလာပါခင်ဗျာ။ကျွန်တော်ကတော့မကွေးတိုင်းဒေသကြီးတောင်မင်းချင်းမြို့အမှတ်၁အခြေခံပညာအထက်တန်းကျောင်းလေးပညာတင်ကြားနေတော့ Great Dan Bio Web မှာကျောင်းသားမောင်အကာကျော်ပဲဖြစ်ပါရခင်ဗျာ။ကျွန်တော်တို့အခုလိုမျိုးလူငယ်စကားဝိုင်းလေးချိန်မပေးတဲ့အတွက်ကြောင့်ကျွန်တော်တို့အနေနဲ့အသိများဘူးတဲ့ကြွားလာရဲ့ပြီးကြောင်တငယ်ချင်းတွေနဲ့အနေနဲ့အတူတူစုစည်းဆွေးနွေးဖြစ်ကြရဲနော်။ပြီးကြောင်စုစည်းနဲ့ဆွေးနွေးဖြစ်ကြရဲ့အတွက်ကြောင့်လည်းကျွန်တော်တို့ကဆွေးနွေးမှုအရာတွေသိရှိလာရဲ။ကျောင်းကျွန်တော်တကယ်ချင်းနေပြောရရင်အနာဂတ်အကြောင်းရည်မဲချက်အကြောင်းပညာရေးအကြောင်းဒါရဲ့အကြောင်းအရာတွေဆိုလဲကျွန်တော်အရင်ကအသိပြီးတော့မသိရှိခဲ့ဘူးဆိုမဲ့အခုတကယ်ချင်းနေပြောပြတော့ရတဲ့အတွက်ကျွန်တော်ပုံပြသိရှိလာပါတယ်။ပြီးတော့ကျွန်တော်ပြောရရင်မွေးရေးစေဝါကြောင်းဒီအကြောင်းအရာဆိုရင်လဲကျွန်တော်သိပြီးတော့မေးလာမိခဲ့ဘူးဆိုမဲ့အခုပုံပြလေ့လာမိရဲ့။ပြီးတော့တကယ်ချင်းတယောက်ကလည်းလူငယ်နဲ့ပေါင်းနေဆက်ဆံရေးအကြောင်းပြောသွားရတဲ့အတွက်ကြောင့်ကျွန်တော်ကတို့တကယ်ချင်းနေအတူဘလို့ပေါင်းနေဆက်ဆံရမယ်ဆိုရဲအကြောင်းအရာတွေလည်းသိရှိလာတယ်။ဇိုက်တာကောင်းကဘဝကဘလို့တိုးတက်အောင်မြင်မယ်ဆိုရဲအကြောင်းအရာတွေသိရှိလာပါတယ်။ဒါကြောင့်မျိုးလူငယ်စကားဝိုင်းနေချင်းမပြရတဲ့အတွက်ကြောင့်ကျွန်တော်လူငယ်တွေနဲ့အသိပညာဘူးတရားရေကြွားလာပြီးတော့ဝတ်စုံဖို့ပြိုးတိုးတက်စီရင်ပူပေါင်းဆောင်ရွက်တက်အလေးချင်းကောင်းနေရရှိတဲ့အတွက်ကြောင့်ပြင်ချိုင်းနေပြည်သူ့ဆက်ဆံရေးဦးစီးဌာနကိုလည်းအထူးပင်ကျေးဇူးတင်ရှိပါတယ်။ဒါကြောင့်နောက်နှစ်တွေမှာလည်းပြင်ချိုင်းနေပြည်သူ့ဆက်ဆံရေးဦးစီးဌာနကနေပြီးတော့လူငယ်စကားဝိုင်းနေနှစ်စဉ်နှစ်တိုင်းကျင်းပပေးစီကျင်းပါရခင်ဗျာ။ကျမကတော့မကွေးတိုင်းဒေသကြီးတောင်တင်းကြီးမြို့နယ်အမှတ်၁အခြေခံပညာထပ်တန်းကျောင်း Grade 3မှာ Bio 1မှာပညာသင်ကြားနေတဲ့ကျောင်းသူမက်ဒီဆင်ဖြစ်ပါရဲ့ရှင်။ကျမဒီနေ့ကျင်းပခဲ့တဲ့လူငယ်စကားဝိုင်းလေးမှာလူငယ်နဲ့အနာဂတ်ဆိုတဲ့ခေါင်းစဉ်လေးနဲ့ဆက်လျင်းပြီးတော့အဆွေးနွေးသွားခဲ့ရဖြစ်ပါရဲ့။ဒီလိုမျိုးမဆွေးနွေးခင်မှာပေါ့နော်ကျမအရင်ရက်တည်းကနေပြီးတော့စာရီလည်းအများကြီးစုဆောင်းခဲ့ရတယ်။ဒါပေမဲ့ကျမကဟိုစဖက်တာလေကိုကိုလူအမှုနေပြရတော့မဟုတ်ဘူးပေါ့နော်စဖက်တာလေဝန်တာပါရဲ့အတွက်ကြောင့်လူမျိုးကိုလိုင်းဘောကဟိုဖက်မိတဲ့စာမျိုးတွေအဲ့ဒါမျိုးကြီးစာကြည့်တဲ့ကဖက်မိတဲ့စာမျိုးတွေအဲ့ဒါမျိုးတွေကိုကျမကမှတ်စုနဲ့မှတ်ထားရယ်မှတ်ထားတဲ့ခါမှာကျမကကြတော့လူပြောမလဲဟိုရီမန်းကျက်နဲ့အနာကဲအဲ့လိုမျိုးကြီးအတန်နဲ့လူဆိုတော့ရီမန်းကျက်နဲ့ရီမန်းကျက်အနာကဲအဲ့လိုမျိုးနဲ့ဟိုစိတ်ခွန်အားပေးစာကြီးကိုအများကြီးမှတ်ဖြစ်တယ်ဒီတော့ကျမအနေနဲ့ကလည်းအခုသကဝိုင်းလေးမှာလူငယ်နဲ့အနာကဲဆိုရဲခေါင်းစဉ်လေးကိုရွေးခဲ့တဲ့အတွက်ကြောင့်ဒီဟိုဟာကိုကအရင်တော့ကမှတ်ခဲ့တဲ့အဲ့ကစာလေးတွေကိုပြန်ပြီးတော့အလုံးချရဲ့အခါမှာပို့ပြီးတော့ဟိုအစင်ပြေစီရဲပေါ့နော်ကျမအနေနဲ့ကျမအနေနဲ့လဲပေါ့နော်ဒီအနာဂတ်ဆိုတဲ့အကြောင်းကိုဆွေးနွေးတွားခဲ့တဲ့အတွက်ကြောင့်မို့လို့ကျတော့လေအနာဂတ်ကိုရှေ့ဆက်လျှောက်ဖို့အတွက်ခွန်အားတွေကျမလေးရရှိရဲအဲ့ပြီးတော့ဒီလာရောက်နားထောင်တဲ့ကျောင်းသားတွေအတွက်လဲပို့ပြီးတော့ဟိုစိတ်ခွန်အားတွေရပြီးတော့အနာဂတ်ကိုကောင်းကောင်းမွန်မွန်နဲ့ရှေ့ဆက်လျှောက်နိုင်မလို့ပြောလိမ့်ပါရှင်နေ့လူငယ်စကားဝိုင်းကိုကျမပေးခဲ့တဲ့ပြင်ဆက်ဦးသီးဌာနကိုလည်းကျေးဇူးအထူးတင်ရှိပါကြောင်းပြောကြချင်ပါရှင်ခန္ဓာပြီမှာတက်ရောက်လာတဲ့ကျောင်းသားကျောင်းသူလေးများကမြို့နယ်ပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနကခင်ချင်းပြသထားတဲ့လူငယ်ရေးရာအသိပညာပေးဉာဏ်ကဆောင်ဆောင်များကိုစိတ်ပါဝင်စားစွာလေ့လာကြည့်ရှုခဲ့တယ်လို့သိရပါတယ်ဒီသတင်းကိုတောင်တင်းကြီးမြို့နယ်ပြန်ဆက်ရုံမှာကျွန်တော်ဦးအောင်ကိုကရိုက်ကူးပေးပို့ထားတာဖြစ်ပါတယ်